မင်္ဂလာပါခင်ဗျာ MCN သတင်းဌာနကနေပြီးတော့အစီအစဉ်တင်ဆက်ပေးနေတဲ့ဥပဒေရေးအထူးဆက်သွယ်မေးမြန်းကန်းအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီကနေ့ဆက်သွယ်မေးမြန်းကန်းအစီအစဉ်မှာဆိုလို့ရှိရင်တော့ပေါ့နော်ကျွန်တော်တို့ဩဂုတ်လ28ရက်နေ့မှာဆိုလို့ရှိရင်ပဲကျွန်တော်ဒါနေပြီးတော့မှာရှိတဲ့ဒီ Western Hill Public အကြောင်းမှာပေါ့နော်ကျွန်တော်တို့3နှစ်နီးပါးအရွယ်ကလေးငယ်လေး Victoria အာရမပြုကျင့်ခံရမှုနဲ့ပတ်သက်ပြီးတော့ယုံကျိန်းကိုပေါ့နော်ကျွန်တော်တို့နေပြီးတော့မှာရှိတဲ့တက္ကိနာခရိုင်တရားရုံးမှာထပ်မံပြီးတော့ပြုလုပ်ဖို့ရှိနေပါတယ်ဒီယုံကျိန်းအခြေအနေတွေနဲ့ပတ်သက်ပြီးတော့ဒီတရားခွင်မှာဘာတွေထူးခြားမှုတွေရှိလာနိုင်လဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီအမှုမှာဒါလေ့လာစောင့်ကြည့်မှုတွေကိုပြုလုပ်နေတယ်ကျွန်တော်တို့ဒါရှင်းနေအသင်အဖွဲ့တွေတဲကမှပေါ့နော်ကျွန်တော်တို့ဒါမြန်မာနိုင်ငံဒရမီဒီယာရှင်းနေကိုရဲ့ဥက္ကဋ္ဌဖြစ်သူဆရာကြီးဦးအောင်စိုးဦးကိုကျွန်တော်တို့သူရောက်ရှိနေတဲ့နေပြည်တော်ကိုဆက်သွယ်ပြီးတော့မေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာကြီးမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါဆရာကြီးခင်ဗျာဆိုတော့လေဆရာကျွန်တော်တို့ဒီဩဂုတ်လ28ရက်နေ့ပေါ့နော်ဒီယုံကျိန်းမှာဆိုရင်ဒီဗစ်တိုးရီယာလေးရဲ့အမှုယုံကျိန်းမှာဆိုဘာတွေများထူးခြားမှုတွေရှိနေနိုင်မလဲပေါ့နော်ဆရာဒီဟာလေးကကျွန်တော်စပြီးတော့သိလို့ပါတယ်ခင်ဗျာဆရာဟုတ်ဒီဒီမှာလာမယ့်ယုံကျိန်းမှာတော့ဗစ်တိုးရီယာလေးရဲ့အပွားပေါ့နော်အမေရဲ့အမေပေါ့အဲ့အပွားကိုအဓိကထားပြီးစစ်ဆေးမှာပေါ့ဆိုတော့အပွားကိုစစ်ဆေးရတဲ့ပိဋကစိတ်ဝင်စားနေတာကဧကအောင်ကြီးပေါ်မှာအမှန်ငယ်ရှောက်မလာမရှောက်ဘူးလားဒါပေမဲ့အဲ့ဒီဧကအောင်ကြီးနဲ့ပတ်သက်ပြီးတော့ဘာများရှောက်တာတင်မယ်ပေါ့တရားစိတ်ဝင်စားစရာတော့ပါတယ်ဒါကြောင့်ဆိုပြီးခဲ့တဲ့ယုံကျေးကတော့ထွက်ဆိုချက်ဒီပေါ်မှာတရားကအောင်ကြီးနဲ့ပတ်သက်လို့ညီဆုံးတွေတော်တော်များများမတွေ့ရဘူးဆိုတော့အမှတ်ချက်မျိုးကျုံ့ပါပါတယ်အဲဒါကြောင့်မလို့ဒီတစ်ပတ်မှာတော့အောင်ကြီးကိုအမှန်ငယ်ရှောက်မလားမရှောက်ဘူးလားဆိုတာအေးတဲ့သိချင်စရာကောင်းတဲ့မိခုတ်ထူပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးဆိုတော့ဆရာကြီးကျွန်တော်တို့ကပြီးခဲ့တဲ့အပယုံကျင်းကိုကျွန်တော်တို့ပြန်ပြီးတော့ဒါပြိတ္တတွေလည်းပြန်ပြီးတော့ဒါအမှတ်ရစေဖို့အတွက်ကျွန်တော်တို့ဒါပြန်ကောက်နှုတ်ပြီးတော့ပြောရမယ်ဆိုပြီးခဲ့တဲ့အပတ်ယုံကျိန်းတော့ဆိုရင်ကျွန်တော်တို့ဗစ်တိုးရီယာလေးရဲ့ဖခင်ကိုဒါအချိန်တော်တော်ကြာအောင်တရားခွင်မှာကြားနာခဲ့တယ်လို့ဆိုပြီးတော့ကျွန်တော်တို့သိရတယ်ပေါ့နော်အဲ့ဒီပြီးခဲ့တဲ့တရားခွင်ယုံကျိန်းအခြေအနေလေးကိုလည်းဆရာနည်းနည်းရှင်းပြပေးပါဦးခင်ဗျာဆရာပြန်ပြောပြပေးပါဦးခင်ဗျာဟိုအားလုံးလည်းသိပြီပြီနောက်ပြီးတော့ဒီသတင်းမီဒီယာတော်များများမှာလည်းဒီအကြောင်းကိုပြောကြအပြည့်ပြီပေါ့နော်အဲ့တော့ဒီပြီးခဲ့တဲ့ယုံကျိန်းကတော့အားသင်ွယ်ကောင်းတယ်အလုံးတူးဆန်းတဲ့ယုံကျိန်းတစ်ခုဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့ပြောသလိုပဲဒီဟာကင်အရင်တယောက်ကသမီးငယ်ရဲ့ရေဦးသစ္စာမျိုးကိုအားလုံးသိအောင်ပြောရတဲ့ကိစ္စတော်တော်ရှင်းလာဖို့ကောင်းပါတယ်။တော်တော်ရှင်းလာဖို့ကောင်းပါတယ်။သို့တော့မပြောရင်လည်းကိုသမီးလေးကိုကျူးလွန်တဲ့သူပေါ်ထုတ်ဖို့ခက်တယ်ဆိုတော့ပြီးပါတဲ့အောင်နေတဲ့သူကိုယ်တိုင်ဟာကင်ပြောင်းမှာစောစောတက်မှာဒီလိုပေါ်ထုတ်ဖို့အတွက်ဘယ်လိုကြိုးစားခဲ့ရလဲဆိုတာအေးတယ်များအားလုံးသိရှိဖြစ်ပါတယ်သူကတော့ပြောလို့ပေါ့ဒီရှင်းပြတဲ့အချိန်မှာအဖေကတက်နေရမှာရောက်လက်ပန်းမှာရောက်ဟုတ်ကဲ့အပြည့်ပြင်းမဲ့မိမလည်းပြောပုံစံတဲ့ကံမှာမဖြစ်ပြောင်ပြန်လာပြန်လာပြီးတော့ဟိုအစိုးရတစ်မျိုးလုံးသူ့ရဲ့ဟိုမီဒီယာအကူရောအကုန်ကားနဲ့နောက်တစ်နေ့ပါပဲရောက်အောင်လိုက်ရတယ်ပေါ့နော်အော်ကျွန်တော်သိတာကတော့မိခင်တော့ကဆိုတာသိဘူးလေဒီမှာတော့ဟာခင်တော့ကတွေ့ရတယ်ပေါ့နော်အဲရောက်လာတဲ့ချိန်မှာပဲရဲဆောင်းသွားတဲ့ဆစ်ဆေးတယ်ပေါ့အဲတော့ပြီးခဲ့တဲ့ပတ်မှာအားလုံးကပြောသေးပဲနဲ့ကြံခဲ့တဲ့သူရတဲ့ဖြစ်စဉ်လေးတွေပဲပြောကြတာလေဟုတ်ကဲ့အဲတော့ဒီကြောင်းကိုသွားပြီးတော့ဒီအခင်းဖြစ်တယ်ဆိုတော့ကြောင်းသွားကြည့်တယ်မှာဆောင်းသွားကြည့်တဲ့ကံမှာကြောင်းဆရာကြီးနဲ့အတူတော့ခိုင်းကြစဉ်ဆိုရှိဒီလိုရဲကြီးပါလားရဲရောရဲဝတ်စုံနေပါနော်။အဲ့မှာဒေါက်ခိုင်တဲ့စင်ကရဲတွေကိုရဲဝတ်စုံချခိုင်းနေလို့ဖတ်ထားတယ်။တော်တဲ့ကမှာရဲတွေကအမျိုးသမီးရဲမီတွေကလွှဲရင်ရဲတပ်သားတွေကစွတ်ကြဲလေးတွေနဲ့ကျန်တဲ့ဒီ uniform ချပြီးတော့နေလိုက်ရတယ်ဆိုတော့ဆရာကအဲ့တော့အတင်းပါတော့နော်။ကျန်တဲ့မိကုန်းနဲ့မှာကြာသူတို့မိရဲ့ထဲတော့မပါဘူး။အဓိကပြဿနာတဲ့မှာအဲ့ဟိုတွေ့ရတယ်ခင်ဗျာ။ဘယ်လိုများအော်ဒီလိုအမိပေးပိုင်ခွင့်ရှိတယ်လေဘယ်လိုများရဲတွေကိုယူနီဖောင်းချုပ်ပြီးတော့မှအခန်းထဲဝင်လို့ပြောနိုင်တယ်လေဆိုတဲ့အချက်သူကအဲဒါပြီးခဲ့တဲ့ရုပ်ကြီးမှာအဲကန်ဖောက်ရင်းရဲ့အဆူချက်ထဲမှာပတ်သားစရာစိတ်ဝင်စားစရာကောင်းတဲ့မိကုန်းတစ်ခုဟုတ်ကဲ့အဲနောက်တစ်ခုကလည်းဒီကိုကိုနဲ့ညီညီကိုအဲဒီအညီစစ်ဖို့ပါညီညီကိုပဲစစ်ပြီးကိုကိုကိုစစ်ဖို့ဆိုတာထွက်ဆိုသွားပါအခုကဒီမှာဟောဖြစ်တယ်ဆိုပြီးတော့တနင်္လာမှာရှိဆိုအလီပိုင်း
ပြနိုင်တဲ့ကိုကိုဒီရင်ကြီးမစစ်ဘူးလို့ပြောတယ်။ဒါပေမဲ့သူချတာကဒီကလေးအေးကလေးပဲရှင်းနေတာပဲဒီအဲ့ဒီကိမှာဒီပြင်းလေဗရန်မှာရှိနေတော့ကလေးအေးကတော့ဒီရင်ကြီးစစ်တာ။ဟုတ်ကဲ့။အဲ့ဒီအင်းကွေးကွာတဲ့ကိုကြည့်ရမှာစာလို့စိတ်ထဲမှာတော်တော်လေးဇင်နာတော့မဇင်နာတော့ကြည့်တယ်ဒီနေ့လေအဖေတယောက်ကဒီညမှာဒီရင်ကြီးအစ်စ်ခံရတယ်ဆိုတာသူလည်းမရှိပဲနဲ့သူလည်းဒီညမှာမရှိပဲနဲ့ဒီရင်ကြီးအစ်စ်ခံပြီးတော့ဒီညမှာရှိနေတယ်လို့တန်တရားဆွဆွဲခံတဲ့သူကတော့အလီပိုင်ပြနိုင်လို့ဒီရင်ကြီးမရှိဘူးဆိုတော့ဒီရင်ကြီးကိစ္စအားလည်းစောင့်ကြည့်တဲ့သူတွေဟုတ်စိတ်ဝင်စားစရာကောင်းပါတယ်နော်အထူးကြတဲ့ပေါ့ဟုတ်ကဲ့ဒါတည်းအထူးကြတဲ့ကတော့ဒီအဓိကမိဘဖြစ်တဲ့ဒီဓာတ်ပုံကြီးပြပြီးတော့ကလေးလေးကိုမေးတဲ့ခါဟုတ်ကဲ့ကလေးလေးရဲ့အဆူချက်တွေကချက်ချင်းမတုံ့ပြန်မှုတွေကသူချာချာနဲ့အဲသူ့ကိုဖန်တီးတဲ့သူနားအောင်လုပ်တဲ့သူကကိုကိုနဲ့ညီညီပါပဲဆိုတော့ခဲလာနဲ့သူ့ရဲ့အဲ့ဒီဘာလို့တကယ်ဓာတ်ပုံကိုခဲလာနဲ့သူ့အဲကိုရင်းကတည်းကမောင်တန်ချောင်းနဲ့ကံပြဆိုင်မှာတပ်ပြဆိုင်မှာဆိုရဲအဘောမျိုးကြီးပြောပြီးတော့ဖြစ်တယ်ဆိုရဲဥစ္စာကိုတွေ့ရတဲ့အတွက်လည်းစိတ်မကောင်းပါဘူးအဲ့ဒီအတွက်အဲဘာလို့ဆက်လို့တွေ့ရလဲဆိုတော့တကယ်အောင်ကြီးနဲ့ပတ်သက်ပြီးတော့မေးတယ်ဆံမလေးဒီအတွက်အဲ့ဒီရောဆရာကမောင်ဆုံးမေးရောတဲ့အဖေကဟိုဆံမလေးပြောစတာကြောင့်မေးရတယ်အဲ့ဒီဆံမလေးကတော့တော်ပါတယ်ဆံမလေးမေးတဲ့အခါမှာဘာကြီးတွေ့ရလဲဆိုတော့အောင်ကြီးလို့အိုဒီကြောက်ဝင်နေဆိုရက်ဗီဒီယိုတွေဟာအစင်းစင်းပူကြရတဲ့ဗီဒီယိုတွေဖြစ်တဲ့အတွက်အဲ quality တွေကျတယ်ဆိုရက်ချက်ပြီးသားတော့ဒီဖြစ်မိတယ်နောက်ပြီးတော့အောင်ကြီးတွေကိုတိတ်တိတ်ကိုဘယ်သူတွေပါလို့မြင်နိုင်စမ်းမရှိဘူးအဲစက္ကန့်ပိုင်းလောက်ကလေးပဲအချက်ဟိုကင်မရာဘက်ကိုတက်ကြည့်တယ်ရှင်ပြတော့အဲ့လိုမျိုးတော့မြင်ကြည့်တရားလဲအစစ်ဝင်စားစရာကောင်းတဲ့အဲမြင်တယ်ဖြစ်ပါလေအဲအတော့ဒီကြည့်မယ်ဆိုရင်တော့ပေးတက်ကဘာပြောမယ်ဆိုရင်အဲအောင်ကြီးကိုအမှန်ကန်မလျှောက်ဘူးလားဆိုပြီးတော့နေပြီးကြတယ်နော်ဒါပေမဲ့အဲတရားရုံးမှာဒီအကိုကေစီရောခေါ်တဲ့ဒီရှင်းနေအမှုရတဲ့ပညာတော့တယောက်နဲ့တယောက်မတူနိုင်ဘူးပေါ့ဟုတ်ကဲ့အဲ့တော့ဒီအခုတရားကန်ရှင်းနေတာလေဟိုတကယ်အင်မတန်မှကြွကျင်တဲ့ဇာကမောင်တို့ဇမတ်စုတာရောက်လို့ဖြစ်တဲ့အတွက်သူရလေချိန်ဆပြီးတော့ပဲသူလုပ်ပါဟိုဒီလိုထွက်တဲ့ဥစ္စာအင်မတန်မှဘေးကထွက်တာနဲ့ဒီအဟုတ်ကြီးစီဆိုရင်ဟိုရှင်းနေပြပဲတက်ကိုတည်းများမတူပါဘူးအဲ့တော့ဘယ်လိုအဲ့တော့နာမည်ဦးလေးမှာညာဆောင်လာတော့ဒီလေးမှာလာဆောင်လာမဆောင်ပဲနဲ့လေရှင်ဆိုင်လာဆိုတာကဇာတုတွေမိဘတခုနေနဲ့စေဝန်စားကြတော့ပါလေဟုတ်ကဲ့နောက်တစ်ချက်ကတော့ဒီအမှုကဒီတိုင်းဆိုရင်တော့တော်တော်ကြာဦးမှာတော်ကြောင်းမှာဆိုတော့နှစ်ပတ်ကိုတစ်စီစစ်တယ်စစ်တဲ့အချိန်မှာပဲသေသေးချာချာအသေးစိတ်စစ်ရတဲ့အတွက်နှစ်ယောက်စစ်ဖို့ညာရတာတော့ပဲတယောက်ပဲစစ်နေတာပေါ့နော်အဲ့တော့ဒီမှုမျိုးမှာစစ်နိုင်ရင်ဇက်တိုက်ဒါ special case တစ်ခုနေတဲ့ညာစစ်နိုင်ရင်ကောင်းမလားဆိုတော့ဒီကုန်ထွက်လာတယ်အဲနောက်တစ်ခါအဲစစ်နိုင်ရင်တော့ဇက်တိုက်စစ်သွားပြီးတော့အချင်းဒီကဘောရောဘောနော် CMB correct audit management ဒါရောဟာလောက်တာပါအဲ့ကော management program လောက်တာလေကော management program လောက်တာလေအတွက်ကြချင်းတော့ပြေးပြီးပြီပေါ့သို့တော်လည်းပဲဒီအဲ့ဒါလို့ရှင်တော့ဒီမှုအဲစစ်စစ်ကင်းကအဲစစ်ဖြစ်မလားဘယ်လိုညောင်းလဲတာလေတော့တခုတော့ဆရာတို့ဝန်တာပါလေတရားရုံးကမှန်မှန်ကန်ကန်ဖြစ်အောင်ဆုံးဖြတ်နေတယ်အဲဆိုရရှင်ပြလဲသူတာဝန်ကိုသူကြည့်အောင်တော့အဲ့ဒါပေါ့နော်အဲ့တော့ဒီကတည်းကမကရှိနေတယ်လေသူတာဝန်သူတည်ကြောက်ထားတာတွေ့ရတယ်အဲ့တရားခွင်ရဖြစ်ရင်ဘာပဲပြောဒီအခုချိန်ကြည့်ရတော့ဟိုလက်ရည်တူတူသွားနေကြတယ်လက်ရည်တူတူသွားနေကြဒီဘက်ကလည်းဟိုအမှုခိုင်မအောင်အဲ့ဒီဆောက်ပြီးတော့ဒီဆောက်တယ်ဒီဘက်ကလည်းဒီအမှုမှာသူတရားခံအတွက်လည်းသူကြိုးစားတယ်လို့ဟိုအတွက်လည်းနောက်ထပ်တရားခံအစအမှန်ဟိုကိုကြီးဒီတေကန်စစ်မှာဟုတ်ဟုတ်နောက်ကညီသူကြီးတေကန်စစ်မှာဖြစ်တယ်ဆိုရအမှန်တရားကိုအားလုံးကဝိုင်းပြီးတော့ဟောဆောင်ပြပါတယ်ဒါကြောင့်မလားမေယုံကြီးမှလည်းဒီအမှန်တရားကိုပေါ်ပေါ်ဖို့အတွက်ဆွတ်ဆွတ်ချက်တွေဟာစ
ိတ်ဝင်စားစရာကောင်းနေတယ်လို့ညွှန်လိုက်ပါဟုတ်ကဲ့ဟုတ်ကဲ့ဗျဆိုတော့လေဆရာပြီးခဲ့တဲ့ယုံကြည်တော့ကပဲကျွန်တော်တို့ဒါနေနာသူပေါ့နော်ဗစ်တိုးရီးယားလေးရဲ့ဖာကင်ကဒီသူသမီးကိုဒီဓာတ်ပုံတွေပြပြီးတော့အဲမင်းများမှုလုတ်ခဲ့တဲ့ဒီဗီဒီယိုမှတ်တမ်းကိစ္စလေးနဲ့ပတ်သက်ပြီးတော့ဆိုရောဆရာအဲရုံးတော်ကတသက်ကံအဖြစ်လက်ခံမှုတို့ဘာလို့ပေါ့နော်အဲ့ဒါတွေကရောဘယ်လိုတွေများရှိနိုင်မလဲခင်ဗျာဆရာအဲ့ဒါလေဟိုဟာတော့ဥရေပညာဥရေဥရေပညာမှာဒီတက်တဲ့ကံရှိတင်လိုက်တဲ့ကံမှာဟိုပထမဂျေနုံကတော့ဒီအစိုးရရှင်တွေကဒီဗီဒီယိုဖိုင်ကိုတက်ကြနေတာတဲ့တက်ကြနေတာတဲ့ဘာကြောင့်ဒီဗီဒီယိုဖိုင်ထဲမှာအောင်ကြီးအောင်ကြီးရဲ့အဲဟိုဗီဒီယိုရုပ်ပုံတော်တွေပါတယ်ပေါ့နော်အဲဒီနေရာအချိန်မှာကျတော့ဒီဗီဒီယိုဖိုင်ထဲမှာပဲကိုကိုညီညီတောင်းပါတဲ့အာဖြစ်တာဖြစ်လာတဲ့အခါမှာတော့ဒီဗီဒီယိုဖိုင်ကန့်ခဲ့တယ်ကန့်ခွင့်နဲ့ညံပါတဲ့အဓိပ္ပာယ်မဲ့တော့ကန့်ခဲ့တာမဟုတ်ဘူးအဲတော်လည်းဥလီကိုစားတော့တာနဲ့ကန့်ခဲ့တာဒီတစ်ခါကပြန်လျှောက်တဲ့အခါမှာလည်းဥလီကိုကလည်းပဲစောင့်ဖြစ်တော့အဲ့မှာစိတ်မသာတဲ့အကောင်းဆုံးကတရားသူကြီးပဲဟုတ်ကဲ့တရားသူကြီးဘယ်လိုဆုံးဖြတ်မလဲဆိုတော့တရားသူကြီးဆုံးဖြတ်ချက်ကအဲ့ဒါမှဟိုဘယ်လိုကောင်းလဲအချင်းချင်းတည်းကခက်ခဲကြရနေပြီးတော့အမှန်ကန်ဆုံးရွေးချယ်ဆုံးဖြတ်သွားနိုင်တာတွေ့ရတယ်။ဘာကြောင့်လဲဆိုတော့သူကဒီဒီဒီစောစောကတတိကံကလက်ခံထားပြီးလားပါတဲ့အတွက်ညာကိုလက်ခံပါတယ်ဆိုတော့အတောင်းပြတယ်နဲ့ညာဆိုတဲ့ကံကဒီမှာလည်းမငင်းနိုင်ဘူးကံဝယ်ကိုလည်းမလိုဘူးပေါ့နော်အဲအမှန်တရားအတွက်ဟောဖြစ်တဲ့အတွက်ဒီဆိုတော့ဒီမျိုးမှာတော့အမှန်တမ်းမှာရှုပ်ထွေးတဲ့မျိုးဖြစ်တဲ့အတွက်နှစ်ပတ်စလုံးပညာရှင်တွေရောတရားသူကြီးရောဥရီပညာနဲ့ပတ်သက်ပြီးတော့အဲပြည်ပြောဝါနဲ့ဆောင်ရွက်နေတာကိုတွေ့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ကြာခုနတော့လေးဆရာဒါကံကွက်မှုရှိခဲ့တယ်ဆိုတော့လေးဆရာအဲတရားခံဘက်ကရှင်းနေကကံကွက်ခဲ့တာလားဒါမှမဟုတ်ဘူးဆိုရင်ဘယ်ဘက်ကရှင်းနေကများကံကွက်ခဲ့တာမျိုးဖြစ်နိုင်မလဲခင်ဗျာဆရာဒီအောင်တသက်ကံဖြစ်တင်သွင်းတဲ့အခါမှာဒီကိုကိုညီညီကိစ္စပါဝင်နေတဲ့အတွက်ဒီကံကွက်မှုရှိခဲ့တယ်ဆိုရဲဟာလေဆရာ။ဟောအဲ့ဒါကတော့အစိုးရရှိနေတဲ့ကနေပြီးတော့ကံကွက်တာဖြစ်ပါတယ်။ဒီကံကွက်တဲ့အကြောင်းအရည်လို့ဒါကစောစောပိုင်းမှာမတင်မင်းနဲ့ဒီအမှုဖြစ်စဉ်ဖြစ်နေခြင်းဒီအမှုဖြစ်ပြီးတော့တရားရုံးမှာရင်ဆိုင်နေပြီးတော့မကြခင်ကာလမှာရိုက်တာလေဆိုတဲ့အတွက်ဟောကံကွက်ခြင်းတာဖြစ်ပါတယ်။ဟုတ်ကဲ့။တသိကံတင်နေနေရတာ။ဟောကြိုတင်ပြီးတော့တင်တာမျိုးပဲနဲ့အမှုဖြစ်ပြီးတော့မှဒါဟိုတင်တဲ့ပြည်ညာကလေးဆိုပြီးတော့အဲဒီကံကွက်တာနော်ဆိုတော့အဲသူ့ယူဆလည်းဇာတ်လို့ကမှားတယ်လို့ပြောလို့မရဘူးပေါ့နော်ဒါကသူ့ရဲ့ point of view ပေါ့သူ့ point of view ကပြောတယ်ဆိုတာလေဒါပြောရမယ်ချက်ပေါ့လေအဲတော့ဟိုဘယ်လိုပဲပြောဟိုအမှန်တရားကိုတော့ဟိုဒီလိုပဲတပည့်ရုပ်ချင်းအဖြစ်မဲ့နေပဲဟောလာပါလားဟုတ်ကဲ့ဟိုတပည့်ပြတော့ပေါ့ဟုတ်ကဲ့ဆရာဟုတ်ဟုတ်ကဲ့ပါဆရာဆိုတော့လေဆရာကျွန်တော်တို့ဒါနောက်ပိုင်းနေမှာဆိုရင်ရောဆရာကျွန်တော်တို့ဒါကလေးကိုကျွန်တော်တို့ဒါအဲကင်မရာဒီကင်မရာနဲ့ကျွန်တော်တို့ဒါမင်းမြန်မှုတွေပြုလုပ်မယ်ဆိုတော့အစီအစဉ်တွေဘာတွေကရောဆရာလာမယ့်ရုံးချင်းနေမှာများရှိနေနိုင်လားဆရာအဲ့ဒါတွေမှာဆိုရင်ရောဘယ်လိုတွေများရှိနိုင်မလဲခင်ဗျာသူကဟိုဟိုရုံးချင်းပြီးထားတယ်နောက်ပိုင်းရုံးချင်းမှာဟိုအဲ့ဒီရုံးချင်းချက်ကိုတော့ဟိုမပြောပြတယ်ဘောဟုတ်ကဲ့ဟိုအဲ့ရင်းနေတာနည်းနည်းထူးခြားပြီးတော့ရှုပ်ထွေးသွားနိုင်တဲ့ဟိုဟာပေးတတ်တဲ့အတွက်အဲ့ရင်းချင်းကိုဟိုညှောက်ဖို့နေရာပေးတတ်တဲ့အတွက်အဲဟိုဆက်ထူးခြင်းပြီးတော့ပြောချင်ပြီးတော့ဆိုတော့အဲ့ဒီဝင်စစ်တင်နေရမှာလေဆရာတို့ကျွန်တော်ကဒီမှာဟိုမနည်းရပဲရောင်းမှာချိန်နေသိန်း၆သိန်းနဲ့ဒီမိုင်းဂျက်စစ်ပေါ့နော်ဟုတ်ကဲ့ဒါပေမဲ့နောက်ပြီးတော့အဲ့ဟိုကြောက်ရီစုံရီးပါမှာဆရာတို့ကုတ်မော်နီတာလေးနဲ့ပတ်သက်ပြီးတော့အဲဒီအစီအစဉ်တွေရှင်းပြချက်တွေလောက်ပါဟုတ်ကဲ့ဒုတိယကမှာဒီ mindset ကဥဟန်သာတော့အတွေ့အကြုံနဲ့ဒီမိစက်နဲ့ပတ်သက်ပြီးတော့အတွေ့အကြုံရှိတဲ့အတွက်ခေတ်တည်းငယ်လေးကိုစစ်တဲ့နေရာမှာအင်မတန်အရေးကြီးတယ်ဆိုတဲ့အကြောင်းဒါပြောသွားတယ်ဟုတ်တူနေရာဒီသာစစ်တဲ့နေရာမှာဒုတိယပြီးမှဒါပြီးတော့ထိုင်ပြီးတော့စစ်တာမျိုးဟိုတိတ်ပြီးတော့မတည့်တော့ဘူးခေတ်တည်းငယ်တည့်တော့တဲ့နေရာဌာနရှိရမယ်အပေါ်ဝန်းကျင်ရှိရမယ်အပြောဆိုရဲဝယ်စားရလေဟိုဖြစ်နေလို့ရှိရင်ရှင်းနေဝယ်စားရပါညာနဲ့ဟိုတမပုံစံမျိုးဖြစ်ရမယ်ပေါ့နော်ဆိုတော့ international standard တွေရှိရပါဘူးအဲဆိုတော့ဟိုပေးတဲ့နေအတူကျွန်တော်လည်းစိတ်ဝင်စားတယ်ပေါ့ဘယ်လိုပုံစံများစစ်မလဲပေါ့နော်ဆိုတော့တရားဝင်ကင်မရာစစ်မယ်လို့တရားသူကြီးပြောတာများဖြစ်ပါတယ်ဆိုတော့တရားလည်းစနစ်ကြပါတယ်ဒါကြောင့်မို့
ဒီလာဆောင်ပြလာဖြစ်ပြီးတော့ဒီပေးလက်တွေတိရအောင်လို့ဟိုအချို့ဥပဒေပိုင်းတွေလည်းဘူးသူရပြင်းနေရှင်းကြတယ်ပေါ့နော်ရှင်းကြတယ်ဆိုတော့ညမှာတို့လည်းပြောလို့တတိယံဆိုတာကတင်းနေနိုင်တယ်လို့မရဘူးအဲတင်းနေကမတစ်ဖက်ကတင်းတစ်ဖက်ကကန့်ဖို့နဲ့ညနေတစ်ဖက်ကဒီပေါ်မှာဥကထောက်ထားနေကြုံးမယ်အဲတရားရုံးကဒါကရှင်အမှန်တရားပြောလို့အပ်တယ်ဆိုရင်ရက်ခံပြီးမယ်တိတ်ပြီးတော့ဥပဒေနဲ့က
ဒီအဖြစ်အပျက်နဲ့ဒီမှာအဲလေးလာကြည့်တဲ့ကံမှာပညာပြည့်ဝတဲ့ပညာရှင်တွေဆောင်ရွက်နေတယ်ဆိုတော့တွေ့ရတယ်။တန်နိုင်ငံများလည်းဒီတရားခွင်မှာတော့ဟိုလူကောင်းနဲ့ရောက်လာတဲ့ပုံမှာတော့တက္ကသနာစစ်စစ်ကအစီအစဉ်တွေကိုဆောင်ရွက်တာကဦးရုံးစခတ်တဲ့အခြေအနေလူတွေကလည်းရှိတဲ့ကောင်ကသူကအပြည့်အစုံရေးချင်စကားလားဒီမှုတိဆောင်ရဲ့ကိစ္စလူမှုတိဆောင်ရဲ့ကိစ္စကအခုတော့ကလေးတွေအမှုတိဆောင်ရမှာကသူရဲ့အစောနဲ့မြစ်ပြကြီးမားတဲ့မြစ်တာနဲ့သူကတတ်မှန်ပြီးတော့သူကတိဆောင်ကြတယ်အတိဆောင်ပြတဲ့အခါမှာအဲ့ဒီပေါ်မှာနောက်ကသက်တည်ရောနောက်တိုးတဲ့ခံရောဘယ်လိုများပေါ်လာမလဲဘယ်လိုများဆုံးဖြတ်မလဲအပိဒတ်စေဝစာစေဝစာကိုကောင်းပါတယ်အဒီဘက်ကလည်းတရားရုံးရဲ့အဆုံးဖြတ်နဲ့ဟိုတောက်ကြည့်ရမယ်လို့ရှိပါတယ်အခုပြည်သူတွေကလည်းဟိုအားလုံးနဲ့အတူစောင့်ကြည့်ကြပါတယ်အဲစောင့်ကြည့်ရင်းနဲ့လည်းကျင်းနေကြပါတယ်ဟိုဒီကအဖြစ်ဖြစ်နေတို့တော့လည်းဟိုလူအားလုံးရဲ့ဆန္ဒရတော့မှန်တဲ့တိုင်းပဲပြောမယ်ဆိုတော့မြင်သေးတယ်နော်ဟာတခါလေးပဲဟာဘာပစ်တဲ့ချင်းချင်းချင်းပြောချင်းချင်းအမိန့်ချတော့နော်အဲ့တော့ဗလီယတင်ရှာနေဒါရီပြန်ဆိုဒီဟာတော့ဟိုလူပုဂ္ဂိုလ်တူချင်းကစားတဲ့အရာပြောတာပါဒါပေမဲ့ဥရိယတော့ဥရိယလူပုဂ္ဂိုလ်ကြီးရလောက်ရတယ်တွေ့ဒါကိုတော့အိကံပြီးတော့ဇာတ်လို့ကြည့်ရမယ်ဒါတကယ်ကိုအိကံပြီးဆိုရတဲ့တကယ်စောင့်ပြီးတော့ကြည့်ရမယ်အချိန်မျိုးဖြစ်ပါတယ်အဲမကြခင်မှာပဲမနေ့ကဆိုရင်လည်းအဲပြောပြလို့ပေါ့နော်အမအောင်ကြီးကိုအမငယ်စောင့်ပါလားအဲအောင်ကြီးကိုဒီဒီတိုင်းမှာထောက်မှလားဆိုတာကရှေ့နေပြောက်ရဲ့ပညာနဲ့ကာလဒိဋ္ဌောဘုံကြီးပြီးတော့တစ်ဖက်ကဆောင်ရွက်မှာဖြစ်ပါတယ်အဲ့လိုဆောင်ရွက်နေတဲ့တရားရုံးကလူအပ်တယ်လို့အမိချမ်းဖြစ်ပါတယ်အဲနောက်ကထူးခြားချက်မမျှော်လင့်နိုင်ပေါ့နော်မမျှော်လင့်တဲ့ထူးခြားချက်တွေလည်းဘယ်လိုများပေါ်လာအောင်လဲဆိုတော့စောင့်ကြည့်ရမယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့ဆရာတစ်ခုလေးဖြတ်ပြီးတော့ကျွန်တော်သိချင်တာကတော့ဆရာအဲရုံးတော်အနေနဲ့သူတို့ဒါချမှတ်ထားတဲ့ဒီယုံကျိန်းအစီအစဉ်ပေါ့နော်ဆရာဒီ code management system ပေါ့နော်အပ program ပေါ့နော်အဲ့ဟာနဲ့သွားတဲ့ဟာတွေကမအောင်ဆိုရောဆရာအဥပမာမြန်မြန်အမှုကိုပြပြဆေးဖို့ဟာအတွက်ပြောင်းလဲပြီးတော့ကြားနာဆက်ဆေးမယ်ဆိုတဲ့ဟာမျိုးကိုအဲဆုံးဖြတ်လေရှိလားဆရာအဲ့အလေးအကျင့်အဲ့အလေးထားမှာဆိုရောဘယ်လိုတွေများရှိနိုင်မလဲခင်ဗျာယုံတော်တွေမှာလေဟိုယုံတော်ရဲ့ဒီ CMP ရောက် code management program ကအခုမှစတယ်အဲ့ဒီမှာတော့ဟိုအစီအပြေလိုပဲရုံးချင်းနဲ့အစီအပြေလိုပဲစကြရပေါ့နော်တခါတလေလည်းဟိုနေဒီမှာဟိုတော့ပြီးတော့ဆက်လို့ရှိရင်အဲဝေးရလာရှိနေရငဲ့ပြီးတော့နေရောဆက်တိုက်ဆက်ပြတာမျိုးရှိအဲဟိုအမှုပြီးတော့တခါနှစ်ပတ်လောက်ခေါ်ချင်းနဲ့လည်းရှိတယ်တစ်ပတ်လောက်ခေါ်ချင်းနဲ့လည်းရှိတယ်ဒီအမှုကမတရားပေါ်ထုတ်ဖို့နဲ့မြန်ဆန်ဖို့အတွက်အားလုံးအစီအပြေလိုရုံးတော့ဤပြီးတော့လုပ်ကြတယ်အဲ့မှာအခုပြဿနာတွေကဘာတက်လာလဲဆိုတော့ယုံကြည်တက်ကွက်မှုတွေပေါ့ဗျာ။ယုံကြည်တက်ကွက်မှုတွေကတော့အမျိုးမျိုးပဲရှိနေဘက်ကလည်းတက်ကွက်တယ်။အဲအကြောင်းမျိုးမျိုးနဲ့သက်သေဘက်ကလည်းတက်ကွက်တယ်။အဲ့တော့ဒီအခု code management program ကယုံကြည်တက်ကွက်မှုကိုကာကွယ်ထိန်းချုပ်ပေးတာ။အဲ့ချက်ကတော့ကောင်းတယ်။ဘယ်နည်းဘယ်မှာမျိုးဆက်မဲဘယ်ချိန်မှာဆက်မဲဘယ်ချိန်မှာဆက်မဲ။ဆိုတော့ခါလေးဟို50ချိန်ကိုတန်းပြီးတော့နဘရှိနေလည်းမတူရခဲ့ကြတော့နဘရှိနေရောမှုတွေရောလည်းမတူကြတော့တူပြီးတော့ဆောင်ရရဆောင်ရရဆိုတော့အခုဟိုတမန်ဝိတ်ကိုတမန်မှုတွေဆိုင်တော့ဟိုဒီမှာငငယ်တော်ကရောဒီတရားရင်းကရောအင်မတန်အရေးကြီးဆောင်ရနေတာတွေ့ရအကြောင်းလဲဆိုတော့ဟိုအခုလက်ရှိအမှုတွေကတော်တော်များကြတဲ့အတွက်တခါလေးဆိုရင်တလမှာတည့်ရတဲ့တည့်ရတဲ့မှာတနာရောက်ပဲဆက်ရတယ်အမှုမျိုးတွေရှိဟုတ်ကဲ့အော်ဒါတော့အမှုမျိုးစားလိုက်နေတယ်မှမဟုတ်ကဲ့ဗာနဲ့ညာနဲ့ပေါ့ဆိုတော့အခုဒီကတနေုံစစ်ပြီးတယ်တနေုံစစ်ပြီးတယ်ဆိုတဲ့အတွက်တော့ဒါလို့ဝန်တာလို့ခေါ်ပါတယ်
အားဆိုင်ပါတယ်။သို့တော်လည်းပဲဒီနဲ့ပို့ပြီးတော့များအဲတပတ်တစ်ချိန်လို့ဒါမှမဟုတ်ဟို230ရက်စစ်တာလို့များလုပ်မယ်ဆိုရင်လည်းလုပ်လို့ရပါတယ်။ဟိုအထူးပြည့်စုံမှာပါဘူး။အဲ့တော့သို့တော်ဒါကတော့ရုပ်တော်နဲ့ချိန်ဆပြီးတော့လုပ်မယ်လို့ပဲယူဆပါတယ်။အဲ့တော့ဟိုအခုဒေါ်လာစီကတော့နှစ်ပတ်ကိုတစ်ချိန်နဲ့အဲအနေကတော့ဆက်တယ်ဆိုတော့လည်းဟိုပြတ်တင်နဲ့ဟိုသတိရကတစ်ချိန်တစ်ချိန်ပြတ်သွားတာနော်။နောက်ဆိုရင်နိုင်ပိုင်းနိုင်ပိုင်းနဲ့ဆိုရင်တော့မပြတ်ဘူးပေါ့ဆိုတော့အခုစက်တဲ့ system ကတနည်းအားဖြင့်ပြောရရင်ကောင်းပါလေ။ဒါပေမဲ့အနာပြောတဲ့လိုပဲရေးရပို့ပြီးတော့လူချင်းကြတာပေါ့နော်။မြန်ချင်းကြတာ။ဆိုတော့ဒီအားတော့အားလုံးအချိန်ကြောင်းဒီပြီးတော့ပဲဆောင်ရွက်ရဖြစ်ပါလေ။ဟုတ်တယ်ဆရာ။ဆိုတော့ဆရာလက်ရှိအခြေအနေကဆရာလည်းရှေ့မှာပြောသွားတဲ့အတွက်ပေါ့နော်လက်လောလောဆယ်မှာကျွန်တော်တို့ဒါတရက်ခန့်အဖြစ်ဆွဆွဲခံထားရသူအောင်ကြီးကိုအာမခံပေးဖို့အတွက်ရှောက်ထားခဲ့ရင်ရောဆရာရုံးတော်အနေနဲ့အာမခံပေးခြင်းမပေးခြင်းရဲ့ဆုံးဖြတ်နိုင်ခြေတွေကဘယ်လိုတွေများရှိနေနိုင်မလဲဆရာခင်ဗျအဲ့ဒါအာမခံရှောက်ပြီးတော့အာမခံဆုံးဖြတ်တဲ့အချိန်မှာကြည့်ပါလို့ပြောပြရစေဟုတ်ကဲ့နော်အမကရောက်တဲ့အချိန်မှာအမကဆုံးဖြတ်တဲ့အချိန်မှာကြည်ပါလို့ပြောတယ်။တရားရဟိုဆရာတို့အနေနဲ့ကျတော့ဒီတရားရုံးရဲ့ဟိုစီရင်ဆုံးဖြတ်မှုကိုကြိုတင်ပြီးတော့ဟိုတကယ်ဥပဒေလိုရမယ့်အရအဲဟိုပြောလို့ရမယ့်အရဆိုဒီမှာလေဟိုအင်မတန်မှာဟိုဆရာတို့ဟိုလေတော့ဟိုအဲစီကန်တရားဆရာတို့ရအောင်ဟုတ်ကဲ့အပြောဆိုတဲ့ဥစ္စာပြန်ပါလေစီကန်တရားဆရာတို့စဉ်းစားပြီးပြောချင်ပါတော့နော်အော်စိတ်ထဲမှာရှိတိုင်းပြောလို့မရမရစိတ်ထဲမှာရှိရင်ဝေဖန်လို့လည်းမရဘာကြောင့်လဲဆိုတော့ဒါဥရိပိုင်းနဲ့ပတ်သက်တယ်အဲ့တော့အာမခံဆိုတာကလည်းဘုရားလူအဲ့လိုရှိပြီးဝေဖန်တယ်ဟုတ်ကဲ့လူအဲ့ပြီးမယ်ပြီးပါလေအဲတကယ်လို့သူကလည်းအစင်းပြီးတစ်ဆင့်တက်တော်လို့ရတယ်ပေါ့နော်ဟုတ်ကဲ့အဲအဲ့ဒါဆိုတော့လည်းအမှုဆိုတာတကယ်လို့တိုင်းအဲ့လိုအော်ရုံးမင်းကိုအထက်ကိုတက်သွားရင်လည်းအော်ရုံးမှာအဲစက်နေတယ်အမှုပဲပါတော့ပါတော့တခါတည်းလာနေနေချီတာတော့အဲ့တခါတည်းပြုံးတက်ကြတော့အဲ့လိုဒီအမှုကဒီအများကြီးကိုမြင်လို့မဟုတ်ပါဘူးအဲတရားရုံးနဲ့တရားသူကြီးနဲ့ရှိနေတယ်ကတွတ်ဆာပြီးတော့ဆုံးရကြတာဖြစ်ပါတယ်အဲ့တော့ထင်ပါလေအဲဟိုမကြခင်မှာပဲအဲတရားကံတရားနဲ့ဟိုအသက်ဒီနောက်တရားနဲ့ပြီးလို့ရှိရင်ပေါ့နော်အမှန်နဲ့ရှောက်ကောင်းရှောက်ပါလိမ့်မယ်ဟုတ်ကဲ့ဒါတော့ညောင်းနေကြပါအတော့ဆောင်မယ်ဆောက်တဲ့ကံတော့ပြသူရလေစဉ်းစားပါနော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာစဉ်းစားပြီးတော့ဒါကခိုင်လုံနေဆိုရင်လည်းအဲသူကသူ့ဘက်ကတော့ခိုင်လုံနေဆုံးဖြတ်ချက်တူတူထားပါလားဟုတ်ကဲ့ဆရာအဲ့တော့ဆရာပြအလောလောဆယ်ဒီအမှုနဲ့ပတ်သက်ပြီးတော့တရားခံအဖြစ်ဆွဆွဲခံထားရသူကိုအာမခံပေးခြင်းမပေးခြင်းကရောဆရာအမှုရဲ့ဖြစ်စဉ်တွေအပေါ်ဘယ်လိုမျိုးတက်ရောက်မှုတွေများပေါ်ပေါက်လာနိုင်မလဲဆရာနာအဖြစ်တစ်ခုပေါ့နော်ဆရာပေးခဲ့တာနဲ့မပေးခဲ့တာနဲ့ဆိုရင်ရောဘယ်လိုတက်ရောက်မှုတွေဖြစ်ပေါ်လာနိုင်ပါလဲဆရာအမှန်ကန်ဆိုရခိစားအင်မတန်မှနိုင်ငံတကာမှာရှိမှသာဆရာကောင်းဆိုဆက်ကန်တဲ့သူတယောက်ကိုအချုပ်ခန်းထဲရနေပြီးချင်းဆိုင်တာနဲ့အပြင်ကနေချင်းဆိုင်တာဘယ်လိုလဲဆိုတော့အချုပ်ခန်းထဲမှာချင်းဆိုင်ရတယ်ဆိုရင်တော့သူကနိုင်ငံသားရဲ့ခွင့်ပြုချက်ဖြစ်တော့လူပြောက်ရဲ့အမြင်ဆုံးဖြစ်ပါတယ်။ဒါပေမဲ့သူ့အာမခံမပေးတာကသူကအပြင်မှာသက်သေနေတာဖြစ်မလား။ဘာလို့ဖတ်ပြီးမလား။ဆိုတော့ဒီချက်လေးပေါ်အောင်ကြည့်ရပါတော့။ဘူတည်ပြီးတော့ဟိုတရားရုံးကချိန်ဆပြီးတော့သူကျိုးရုံနဲ့ပုံမှန်အနေသားရှိရတယ်။ကျိုးရုံနဲ့သူဟိုဆွဲခံတဲ့ပုံမှန်ရဲ့အနေသားလည်းရှိရတယ်။ရှိတော့အာမခံဒုရကူပြီးလို့ရတဲ့ပုံမှန်ရှိတယ်။ခက်ခက်ခဲခဲပြီးရတဲ့ပုံမှန်မျိုးရှိတယ်။လုံးဝမပြေးရတဲ့ပုံမှန်မျိုးလည်းရှိအခုဆွဲဆွတာတဲ့ပုံမှန်ကတော့အင်မတန်မှအမှုထဲမှာကြီးရတဲ့အမှုဖြစ်တဲ့ပဲလူတွေကူနေတော့အမှန်ကပြေးဖို့မလွယ်ဘူးအဲ့ဒါအမှန်ကပြေးဖို့မလွယ်တယ်လို့ပဲအဲတကယ်လို့များသူကတန်တရားဘက်ကပုံများနေတယ်ဆိုရင်အဲသူ့ထွက်အခွင့်အရေးတွေဆုံးရှုံးနေလို့ဟိုယူဆလို့ရတယ်အဲ့တော့ကျောင်းနိုင်ငံတွေမှာကျတော့ဒီအမှန်ကကိုဖြစ်လျှောက်တာဒီချက်ကပြောဒီအမှန်ကန်ကိုဟိုလူရင်းဆိုင်နဲ့လုပ်ပြီးပေါ့နော်အလုပ်ရင်းဆိုင်နဲ့အဲဟိုဟိုအလိချင်းတွေလုပ်တယ်ဒါပေမဲ့အဲ့ဒီမှာကျတော့လည်းဘာဖြစ်ပြန်လဲဆိုတော့ဒီဆိုရှယ်ကန်ရီဘလော့ဖစ်ချာဟုတ်အမှန်ကန်ပြီးပြီးတော့မှသူကပြေးသွားမယ်ဆိုရင်အဲသူကအကြောင်းမျိုးမျိုးနဲ့တက်တည်ဖြစ်မယ်ဆိုရင်အမှန်တရားပြတ်သွားတယ်ပေါ့
အဲ့တော့ဒီအာမခံပြီးချင်းဟာတရားဥရရဲ့အမှုပြညာပြပါပဲเนาะအမှန်တမ်းမှသူကလည်းတိမ်မွေ့ပါတယ်လို့နောက်ပတ်စလုံးတွေဒါစဉ်းစားရမယ်ဒီစာဟုတ်ကဲ့ဆရာဟုတ်ကဲ့တကယ်လို့ဆရာဒီဆွဆွဲလောလောဆယ်မှာပြစ်မှုကျူးလွန်ကြောင်းဆွဆွဲခံထားရသူအနေနဲ့ဒီသူကျူးသူမကျူးလွန်တဲ့အကြောင်းတရားရုံးကသာဆုံးဖြတ်ခဲ့မယ်ဆိုရောဆရာအခုလိုမျိုးဆွဆွဲခံရမှုတွေအတွက်ကိုဆိုရောသူအနေနဲ့ဥပဒေအရဘလိုမျိုးတရားမျှတမှုကိုသူအနေနဲ့ရှာဖွေလို့ရနိုင်တယ်ဆရာအဲ့ဒါလေးလည်းကျွန်တော်တို့နည်းနည်းသိလိုပါတယ်ခင်ဗျာအဲ့တော့အခုတော့ငါမကျုံတွေ့နေရတဲ့ခိစားတော့ငါမကျုံတွေ့နေရတော့ကျုံတွေ့နေရတဲ့ဆိုတဲ့အတွက်သူတို့ဒီတကယ်တရားဥပဒေဆိုနေနိုင်တယ်တရားပြန်ဆွဲလို့ရငွေချင်းနဲ့လည်းရောက်ချင်းလုပ်လို့ရတယ်အဲသူတရားငွေမတန်ဆွဆွဲတယ်လို့ပြောတယ်တရားပြန်ဆွဲလို့ရဒါပေမဲ့အဲကျွန်တော်နိုင်ငံမှာအဲ့လိုလုပ်တဲ့အလေးထားအင်တာနက်ပါလေအင်တာနက်ရဲ့အဲဟိုမြန်မာပြည်ရဲ့ဘုရားဝါဒလူမျိုးဆိုတော့ငါတို့ဝေကျေးရှိလွယ်ဆိုပြီးတော့တာမန်ပြလို့ကြားရမှာเนาะအဲ့လိုနဲ့တရားစီရင်စနစ်ကြီးဟာဆိုင်တာပေါ့เนาะအဲ့တော့ဟိုဖြစ်စေချင်တာကတော့ဒီအများအားပြောရပေါ့เนาะဟိုတကယ်ကျူးလွန်တဲ့လူကမျိုးစေချင်ဘူးတကယ်မကျူးလွန်တဲ့လူတွေလည်းဟိုအပြစ်မဲ့တဲ့အပြစ်မတင်ရှားသေးဘဲနဲ့အဲပြစ်ဒဏ်ခံစားနေရတဲ့ပုံစံမျိုးဆိုရင်လည်းအဲ့မဖြစ်တော့ဘောနော်စာနာရတယ်ပေါ့ဆိုတော့ဒီတရားဥပဒေရဲ့စောစောပြောလို့ဟိုနဲ့ဆိုင်နေလို့ပြောလို့အဲတရားဥပဒေရဲ့ရှုပ်ထွေးတဲ့အနေထားပေါ်မှာအမှန်တရားကိုဖော်ထုတ်တဲ့နေရာမှာတော်တော်တော့ရှင်းကြရတယ်ပေါ့ဟုတ်ကဲ့တော်တော်ရှင်းကြရတယ်ဟုတ်ကဲ့ဆရာအဲ့တော့ဘာကြီးလဲရှင်းရလဲဆိုတော့လူသားရဲ့ဘဝနဲ့ရှင်းကြရတယ်ဘဝနဲ့ရှင်းပြီးမှအမှန်တရားပေါ်လာပေါ်လာမယ်ဆိုတဲ့အတွက်အဲတစ်ဖက်ကမှန်ရင်တော့လေခမ်းမမှန်ရင်တော့လေအဲဘောရောဟိုဘာသာရေးမှာပြောလို့မကောင်းလို့ပဲကောင်းလို့တည်းဆိုလို့ပဲအဲကောင်းလို့တွေလွတ်မြောက်ပြီးတော့မကောင်းလို့တွေမကောင်းတဲ့အဲတည်တံမျိုးကြီးရဖို့ပဲအားလုံးကလည်းမျှော်လင့်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာအခုလက်ရှိဒါတရားခံအဖြစ်ဆွဆွဲခံထားရသူအောင်ကြီးကိုတရားခံလို့ယူဆပြီးတော့စတင်ပြီးတော့ဒါဒီထိမ့်သိမ့်ဖန်စီထိမ့်သိမ့်ခဲ့တဲ့အဖန်စီထိမ့်သိမ့်မှုတွေမှာပေါ့နော်တာဝန်အရှိဆုံးကဘယ်အဖွဲ့အစည်းများဖြစ်နိုင်မလဲဗျဆွဆွဲသူတွေကဘယ်သူတွေဖြစ်ပြီးတော့တသက်တက်ကရလို့ယူဆရတဲ့အရာတွေ ਨੇ ဒါအဲဆွဲချက်တင်ခဲ့တာပေါ့နော်ဆရာအဲ့ဒီဖြစ်စဉ်တစ်ခုလုံးမှာတာဝန်အရှိဆုံးကဘယ်အဖွဲ့အစည်းတွေဘယ်ပုဂ္ဂိုလ်တွေများဖြစ်နိုင်မလဲခင်ဗျာဆရာဟိုဘောင်းတင်တဲ့အဲ့တရားဆွဲဖွဲ့စည်းတွေတရားဆွဲဖွဲ့စည်းရသေးခွေစီရဒီမှာဆက်ဆိုပြီးတော့ဒီမှာအဲရှာဖွေပြီးတော့သူ့ဘက်ကလည်းဟိုခဏကဗီဒီယိုထောက်ထားတယ်ပေါ့နော်ဗီဒီယိုထောက်ထားဒီမှာကလေးကပြောတဲ့ကိစ္စလေးပေါ့အဲအဲ့လိုတန်တာချက်ရှိအောင်ရှိမှာပေါ့နော်အဲဆိုပြီးတော့သူကဒါတရားစွဲခွေစီရဲ့တာဝန်မှာပဲအဲ့ဒါကြောင့်ပြောတရားစွဲခွေစီနဲ့တရားစုချက်တာနဲ့မတူဘူးပေါ့တရားစွဲခွေစီကတော့တရားစွဲတဲ့ဘက်မှာတာဝန်ယူရတာတရားစီနဲ့သူကတော့ရုံးတော်မှာရောက်တယ်တရားစီအဲ့ဒါကဒီဘက်ကရှိနေတဲ့နေရာနဲ့ရတယ်နှစ်မျိုးသွားတာပေါ့တစ်မျိုးကတော့ကိုယ့်တရားခံကိုလောအောင်လုပ်ရဆိုတဲ့လမ်းစဉ်ရှိတယ်ပေါ့ဒါပေမဲ့တကယ်တော့အဲ့လိုမဟုတ်အမှန်တရားကိုပူပေါင်းပြီးတော့နှစ်ပတ်စလုံးကပေါ်ထုတ်ပြရအဲ့တရားရုံးကတော့အလေကမှန်နိုင်နေပေါ့တရားရုံးမှန်နိုင်ရနေပြီးတော့ဒါကိုချိန်ဆပြီးတော့အဲဆုံးဖြတ်အဲ့ဒါကြောင့်လည်းဆရာတို့အမှန်တရားပညာရပါတယ်အတွေ့အကြုံလည်းရတယ်ပညာလည်းရတယ်ဒါကဟိုပညာယူမယ်ဆိုရင်ဗီတိုးရီယာကဥရီနဲ့ပတ်သက်ပြီးတော့အင်မတန်ပညာယူစရာကောင်းလို့အင်မတန်သင်ငန်းစရာရတဲ့အမှုတွေပဲမှတ်ချက်ပေးပြဟုတ်ကဲ့ဟုတ်ကဲ့ပါဆရာကျွန်တော်တို့ဒါတရားစီရင်ရေးမန်တိုင်းမှာပေါ်ပေါက်နေတဲ့ဒါဖြစ်စဉ်တွေအဖြစ်အပျက်တွေအတွက်တကယ်ကိုလိုအပ်နေတဲ့ဒါတသနာတခုလည်းပေါ်ပေါက်ကောင်းပေါ်ပေါက်လာနိုင်လိမ့်မယ်လို့လည်းဒါမျှော်မှန်းချက်တွေရှိတာပေါ့နော်ဆရာဗျာဆိုတော့ဆရာခင်ဗျာဒီအမှုကျင်းဒီအမှုနဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာအဓိကပြည်သူတွေစိတ်ဝင်စားနေကြတယ်ဆရာမလေးနှင်းမှုအပါဝင်ပေါ့နော်ဆရာဒီတရားလိုပြသက်သေတွေတရားခံပြသက်သေတွေပေါ့နော်ဒီအားတွေကနောက်ထပ်အမှုကျင်းဘလောက်လောက်အတွက်ကိုများယာထားထားတယ်ဒါတရားဟိုသက်သေတွေမျိုးရှိနေနိုင်အောင်မလဲပေါ့နော်ဆရာဒီသက်သေတွေအပေါ်မှာထောက်ရှုပြီးတော့အမှုကျင်းဘလောက်ကြာမယ်လို့လက်ရှိကျွန်တော်တို့ဒါ account management program system အရာဆိုဘယ်လိုတွေများဆရာတို့မှန်းဆထားတာမျိုးတွေရှိနိုင်မလဲခင်ဗျာဒီအမှုရဲ့တရားခွင့်ကြာမြင့်ချိန်ပေါ့နော်ဆရာ
လောလောဆယ်တော့ဒီဘက်ပိုင်းမှာဟိုဟွာတော့နည်းနည်းဟိုတိုင်းဆောင်ထဲမှာတန်ခဲ့လို့နိုဝင်ဘာဒီဇင်ဘာလောက်ကြီးတော့ဒုံးကြီးပြေးသားပြီးသားဖြစ်တော့ဟုတ်ကဲ့နိုဝင်ဘာဒီဇင်ဘာလောက်ကြီးဒုံးကြီးတွေပြေးသားပြီးသားဖြစ်တယ်အဲ့ကျန်တဲ့တရားကံဒီရလဲစစ်မသားကိုကောင်းပါတယ်အဲသူတို့ဟိုအဲ့ဒီမှာလဲဟိုနှစ်ဖက်ရှိနေနေနဲ့တရားသူကြီးနဲ့တိုင်ပင်ပြီးတော့ဘယ်သက်တည်းဦးစားပြီးခေါ်လဲဆိုရဲစီစဉ်ရရတဲ့စီမံသားပေါ့ဟုတ်ကဲ့အခုဆိုလို့ရှိရင်တော့မှားပါတယ်ဟိုမိခင်ကိုရင်စစ်တယ်ပြီးရဖခင်စစ်တယ်ပြီးတော့အဖကိုစစ်မယ်အပြီးတော့အဲ့ဒီမှာဂရကပြောတဲ့ဒီဟိုဒုတိယရဲ့ဘာကြီးပေါ့ဂရကဒီဒီလိုမှတ်တမ်းရိုက်ပြီးတဲ့ပုဂ္ဂိုလ်ရှိတယ်တစ်ဖက်ကအဲတစ်ဖက်ကလည်းဂရကဟိုတန်တရားတသက်ဖြစ်နေဆိုတဲ့ကံရတဲ့ကိုကိုညီညီလိုနည်းနည်းလိုရှိတယ်နောက်ပြီးတော့ကျောင်းဆရာဆရာမရှိဘူးအဲ့တော့တော့ဆရာဆရာမကြီးရှိတယ်။ဒါရီလည်းတော့ဆင့်မသားဘူးကောင်းလားဆရာဆရာမကြီးတက်တယ်ပေါ့။နောက်ရဲတက်ခွေရဲတက်တယ်ပေါ့။ဆိုတော့နည်းနည်းတော့ကြားဦးမယ်။နည်းနည်းတော့ကြားဦးမယ်။အကြောင်းကိုဖြစ်နိုင်တော့ကိုမြန်တဲ့စီစဉ်တက်ဆိုရင်တော့အခုမြန်မှာပေါ့နော်။သို့တော်လည်းတရားရုံးကတော့တက်နိုင်တယ်များတော့အချိန်ပြည့်အပြည့်ပါဆောင်ရွက်ပြီးတွေ့ရမယ်။ဟုတ်ကဲ့ဟုတ်ကဲ့။အဲ့တော့ဒီကတစ်ခါကပြန်ပြောမှဆိုရင်တော့ဟိုလာပြီးတော့လေ့လာစောင့်ကြည့်တာအော်တော့ကြည့်ပေးပါလားဟုတ်ကဲ့ဘာကြောင့်စောင့်ကြည့်လဲဆိုမျိုးကဲကိုယ့်ကိုယ်နဲ့ပြန်ထုတ်တာပေါ့နော်ကိုယ်ကမျိုးပြီးရတဲ့ပတ်ရဆိုရင်လာတော့ဘုရားလူနေသေးလို့လာစောင့်ကြည့်ဖို့ဘာလူနေသေးလို့လာပေါ့နော်အဲဆိုပြီးတွေးပြီးတော့နည်းနည်းခြေုံချတော့ဖြစ်နေတဲ့အချိန်မှာကိုယ့်ကိုယ်ပြန်မျိုးကိုထုတ်တဲ့အချိန်မှာပဲပြီးခဲ့တဲ့ပတ်ကမလာလို့ရှင်တော့ဒါတော်တော်မှားသွားပြီဒီလူတွေဘက်မှာတာဝန်မရှိဘူးအမှန်တရားဘက်မှာမတားတော်မြေလာလိုက်တာတိတ်မှန်သွားတယ်ဆိုပြီးတော့တက်တယ်နဲ့ဒုက္ခပြီးတော့တော့ကြည့်တဲ့အဖွဲ့ကကြည့်ပါဟုတ်ကဲ့အဲဘာကြောင့်လဲဆိုတော့ဒီလိုစောင့်ကြည့်ခြင်းအပြင်လည်းဤသူတွေနဲ့အတူအမှန်တရားကိုလက်တွဲပြီးတော့သွားနေဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာကြီးဆိုတော့ကျွန်တော်တို့ဒီဩဂုတ်လ28ရက်နေ့ပေါ့နော်ဒီရုံချိန်ပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်လည်းဒါတရားခွင့်အခြေအနေတွေကိုကျွန်တော်တို့ထပ်မံပြီးတော့ဒါဆက်သွယ်ပြီးတော့မင်းမြတ်ခွင့်ပြုဖို့လည်းကျွန်တော်တို့အခုကတည်းကမြတ်တာရက်ကံထားလို့ပါတယ်ခင်ဗျာဆရာဗျာလောလောဆယ်မှာတော့ကျွန်တော်တို့ရဲ့ဆက်သွယ်မေးမြန်းခန်းလေးကိုဒီမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာဆရာဗျာဟုတ်ပါပြီကျွန်တော်လည်းကြိုးစားပြီးတော့အပြတ်ပွဲလာပြီးတော့ဒီလိုနဲ့တူရှိပါမယ်လို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါကတော့ပေါ့နော်ကျွန်တော်တို့ဒီဩဂုတ်လ28ရက်နေ့ပေါ့နော်ဒီပြည်တော်မှာရှိတဲ့ဒက္ခဏခရိုင်တရားရုံးမှာကျွန်တော်တို့ဒီ Western Hill လို့ခေါ်တဲ့ Public ကျောင်းကပေါ့နော်၃နှစ်နီးပါးအရွယ်ကလေးငယ်လေး Victoria အာရမပြုကျင့်ခံရမှုနဲ့ပတ်သက်ပြီးတော့ရုံချင်းဟိုဒါဆောင်ရွက်ဖို့ရှိနေတာနဲ့ပတ်သက်ပြီးတော့ကြားနာဖို့ရှိနေတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတရားခွင့်မှာဗားရီများထူးခြားမှုတွေရှိလာနိုင်မလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီအမှုကိုကျွန်တော်တို့လိုက်ပါပြီးတော့လေ့လာစောင့်ကြည့်မှုတွေကိုပြုလုပ်နေတဲ့မြန်မာနိုင်ငံသတင်းမီဒီယာရှင်းနေကွန်ရက်ရဲ့ဥက္ကဋ္ဌဖြစ်သူဆရာဦးအောင်စိုးဦးကိုသူရောက်ရှိနေတဲ့နေပြည်တော်ကျွန်တော်တို့ဆက်သွယ်ပြီးတော့မင်းမြန်းတင်ဆက်ပေးကြတာဖြစ်ပါတယ်ဗျာမြို့သားပိုင်အောင်ဆရာရုပ်သံသတင်းဌာနရဲ့ရုပ်မြင့်တင်ကြားအစီအစဉ်တွေကိုရှုစားအားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ